မင်္ဂလာပါရှင်ကျမတို့ရဲ့ Nue U Family Channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ဒီကနေ့မှာတော့ကျမကဆရာမောင်သားချိုရေးသားထားသောဝယ်တိုင်းမရောဘူးဆိုတဲ့မိုးကောင်းကလူတယောက်ဆိုတဲ့ဆောင်းပါးလေးကိုဖတ်ပြဖို့ရွေးချယ်ထားပါတယ်ရှင်ဝယ်တိုင်းမရောဘူးဆိုတဲ့မိုးကောင်းကလူတယောက်ဒီတမီးရေမယံမနာစတန်လို့ဆိုရလောက်တဲ့အထိခရီးသွားလေးသွားထားရှိတဲ့ဖေဖေဘွားမှာပြည်နယ်တွေကဖေဖေအသွားဆုံးကိုပြပါလို့ဆိုခဲ့ရင်အချင်းပြည်နယ်ကိုပဲပြရလိမ့်မယ်ထင်တယ်တမီးရေမြကြီးနာပမောဝိုင်းမော်မိုးညင်းမိုးကောင်းဖားကန်ဟိုပင်နမတီအိုးဆုံးလို့ပါပဲတစ်ခေါက်မကနှစ်ခေါက်မကအကျဉ်းချင်းအခါခါလွန်ခဲ့တဲ့တလားနှစ်လားလောက်ကပဲတမီးရဲ့အချင်းပြင်းနေတဲ့ကိုဖိဖိရောက်သွားခဲ့ပြန်သေးတယ်။ထုံစံအတိုင်းစာပေချစ်သူတွေကဖိတ်လို့ပဲပေါ့။တရက်မနေ့စောစောမှာနန်မားကနေမြကျနာဘက်ကိုမြောက်ဖက်ဦးတီယာအတိုင်းကားကလေးနဲ့စံတက်ခဲ့ကြရပါရောဆိုပါတော့မြကျနာမြောက်ခင်နမတီမှာဖိဖိကဟောပြောရမှလီ။ကားကမိုးကောင်းမှခဏနာပါတယ်။လူလဲနာကားလဲနာနန်းနဲ့စာလေးပါလေးလဲစာပေါ်မိုးကောင်းမျိုးကထမင်းဆိုင်ကလေးထဲမှာမှားထားတဲ့အစားအသောက်တွေရောက်မလာသေးခင်ဖေဖေမလန့်မကန်းကစီးဆိုင်ကလေးတစ်ဆိုင်စီရှောက်ခဲမိတယ်တမီးရဲ့လက်ချောင်းတွေနာရာအတန်ဝင်ကျင်တလို့လို့ဖြစ်နေတာကြောင့်ငုံစေးကလေးပါလေးဝယ်အောင်မှာဆိုတဲ့စိတ်ကူးလေးနဲ့ပါပဲအဲ့ဒီမှာပဲတမီးကိုပြောပြခြင်းနဲ့အဖြစ်ပြက်ကလေးတစ်ခုနဲ့တို့ခဲ့ရတာပါနီစီးဆိုင်နဲ့ကိုဝင်သွားတော့ဖိဖိအရင်စီးဝယ်မဲ့သူတယောက်ရှိနေနေတယ်တမီးရဲ့အမျိုးသမီးတယောက်ဒေသခံတိုင်းရင်းသူကြီးတယောက်ပဲထင်ပါရဲ့လူပုံကတိတ်ပြီးတော့တောက်တော့ပပမရှိလာပါဘူးလက်ထဲမှာစီးစာရွက်ကလေးတရက်ကိုကိုင်းလို့ဇယဝင်တယောက်ယောက်ကရေးပြထားတဲ့စီးစာရွက်ဖြစ်နိုင်တယ်လို့နည်းနည်းကလေးနာမျက်စိကြည့်သူတယောက်ယောက်ကအဲ့ဒီစေဝဲတော့ဆိုပြီးရေးပေးလိုက်တာမျိုးလဲဖြစ်နိုင်တာပေါ့။ဘာပဲဖြစ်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 ရှေ့မှာသူကသူ့လက်ထဲကစီးဆောက်ရွက်ကလေးကိုစိုင်းကောင်တာနောက်နားကလူရှိရာစီလှမ်းပြလို့နေခဲ့ပါပြီ။စေရောင်သူကစေးကြောင်ကျွမ်းကျင်သူပြီးပြီးဖြက်ခနဲဆိုမှတကယ့်ကိုဖြက်ခနဲကြည့်လိုက်တာအဲ့ဒီဆောက်ရွက်ကလေးကိုစေးဝဲသူအမျိုးသမီးစီလမ်းပေးလိုက်နေပါပြီ။အဲ့ဒါဆေးရုံမှာအလကားဝင်နေတဲ့စီအမရဲ့သွားတောင်းလိုက်ပါတဲ့။သူကမလန်းမကန်းစီကဆေးရုံကိုတောင်မှလက်ညိုကလေးထိုးပြလို့ဖေဖေကအဲ့ဒါကိုအံ့ဩသွားမိတာ။ဒါကြောင့်ခုနကအမျိုးသမီးလက်ထွက်သွားရောကိုစီကိုဝယ်ရင်းနဲ့မနေနိုင်မထိုင်နိုင်ဆေးရောင်သူကိုမေးမိခဲ့တာ။ဘာဖြစ်လို့မယောင်းလိုက်တာလဲပေါ်ပြန်ဖြေပုံကတာတာကလေးပါပဲရောင်းရင်ပိုက်ဆံတော့ရတာပေါ့ဗျာဘာလို့မှလဲစီယုံမှာအလကားဝင်နေတဲ့ဥစ္စာတဲ့ဩအဲ့ဒီလိုလို့အဲ့ဒီလိုပြောလိုက်တဲ့အတွက်ငါကိုလူတွေအထင်ကြီးရောလဲဆိုတဲ့စိတ်မျိုးလည်းမရှိဒါကြောင့်ဖေဖေကအဲ့ဒီလူကိုအရန်အထင်ကြီးသွားမိတာဩလူတွေရဲ့မသိတဲ့နားမလည်မှုအပေါ်မှာအကျိုးစီးပွားမရှာကျင်ပါဘူးဆိုတဲ့လူတွေလဲဒီလောကမှာရှိနေသေးတာပဲနော်၃မြို့နဲ့အကျွမ်းတဝင်မရှိသူတယောက်ယောက်ကတက္ကစီကလေးတစ်စီးကိုလှမ်းထားပြီးတွားလူရကီးကိုပြောတဲ့အခါကားဆရာကဟိုရှေ့နားလေးမှာခမလမ်းလျှောက်သွားနီနီလေးလို့ဆိုလိုက်တာကိုရှာတောင်ရှာပါကြုံခဲ့ပူပါတယ်။စာအုပ်ဆိုင်တစ်ဆိုင်နဲ့ကိုဝင်းပြီးမြေပုံလူချင်းချောင်းပြောတဲ့ခရီးသွားကိုဆိုင်ရှင်ကနဘေးကဟိုတယ်ထဲမှာအလကားရချောင်းပြောနေတာကိုလည်းကြုံတောင်းကြုံခဲကြားခဲ့ရပူပါတယ်။ချို့လူတွေဟာဘာမဟုတ်တာလေးကစာတိတ်ပြီးစိတ်နေမြင်မာကြတာပဲနော်။ဩမိုးကောင်းမျိုးကစီဆိုင်ပန်းရှင်လူတယောက်မဝယ်နဲ့တဲ့အလကားပေးနေတာသွားတောင်းတဲ့သူစိတ်ကကချင်တောင်တန်းကြီးတွေလိုမြင့်မြတ်လိုက်တာဖေဖေအားကြလို့
မဆုံးနိုင်ဘူးမောင်တာချူ The Flower News Channel အတွဲ7အမှတ်4 January February 2015 Okay ပါရှင်ဆရာမောင်တာချူရေးသားထားတော့ဝယ်တိုင်းမရောဘူးဆိုတော့မိုးကောင်းကလူတယောက်ဆိုတဲ့ဆောင်းပါးလေးကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်ရှင်။ကျမနဲ့အတူအဆုံးထိလိုက်ပါနာဆင်ပေးခဲ့ကြသည်တဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ပါတယ်ရှင်။ຫນွေဦးမိသားစုဝင်အားလုံးတို့လည်းကျမရဲ့အထူးဂရုစိုက်ကြမယ်နော်။ကျမတို့နောက်ထပ်အစီအစဉ်လေးတွေမှာပြန်လည်ဆုံတွေ့ကြမယ်နော်။အားလုံးကျမ်းမာပေးကင်းကြပါစေရှင်